မင်္ဂလာပါခင်ဗျာကျွန်တော်ပထမ W ပေါ့เนาะဟူးဆိုတဲ့အကြောင်းကိုဗီဒီယိုတစ်ခုမှာကျွန်တော်ရှင်းပြပြီးသွားပြီဖြစ်တဲ့အကြောင်းမလို့ဒုတိယ W What နဲ့တတိယ W Why ကိုဒီဗီဒီယိုလေးမှာထပ်ပြီးတော့ကျွန်တော်ရှင်းပြပေးခြင်းပါတယ်ကျွန်တော်တို့ပထမအဦးဆုံးဘသူ့ကိုရောက်မှာလဲဆိုတာသိပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒုတိယသိရမယ့်ကိစ္စကတော့ဘာကိုရောက်မှာလဲဆိုတော့သိရပါမယ်အဲပထမဗီဒီယိုမှာရှင်းပြထားခဲ့သလိုပဲကျွန်တော်တို့ကန်စော့စီတစ်ခုကိုရောက်မယ်ဆိုလို့ရှိရင်ဒီကန်စော့စီကဟိုကျွန်တော်တို့လူထိုင်းမြန်မာလူစီဘာကြောင့်လဲဆိုတော့ကန်စော့စီကြောင့်လဲပေါ့နော်ဒါပေမဲ့အဲ့ဒီကန်စော့စီဆိုတဲ့ product ရဲ့အနောက်မှာကျွန်တော်တို့ဘာတွေရှိလဲဆိုတာတွေဘာဝယ်တဲ့သူသိချင်တဲ့အကြောင်းတွေအများကြီးရှိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ကတိတိချာချာဟို survey လုပ်ထားဖို့လိုတယ်ကိုကိုဝယ်သူတွေဘာတွေသိချင်လဲဆိုတော့ကောင်းကောင်းသိထားဖို့လိုတယ်ဈေးကွက်ထမ်းမှာရောကျွန်တော်တို့ကန်စော့စီတစ်မျိုးတည်းမဟုတ်တခြားကန်စော့စီလည်းရောင်းနေတယ်သူတို့ကရောဝယ်သူတွေနဲ့ဘာလိုအပ်ချက်တွေရှိနေလဲဆိုတော့ကျွန်တော်တို့ကောင်းကောင်းသိထားဖို့လိုတယ်အဲ့ဒီအကြောင်းကြားချက်တွေကိုကျွန်တော်တို့ကကောင်းကောင်းလေး post တင်တဲ့ခါကျရင်ရှင်းပြပေးနိုင်ဖို့လိုတယ်ဘလိုမျိုးလဲဆိုလို့ရှိရင်အာဒီကန်းတော့စီကဒီတိုင်းတွဲသုံးလို့ရပြီလားဒါမှမဟုတ်လို့ရှိရင်သူ့ကိုတောက်ဆေးရောလိမ့်ဆေးရောသုံးလို့ရတာလားဟိုတောက်မယ်ဆိုလို့ရှိရင်ရောသူ့တောက်ပြီးဘာတောက်လို့မရဘူးလဲဘာတောက်လို့ရလဲဟိုအင်္ဂလိပ်စီနဲ့တွဲတောက်မယ်ဆိုရင်ရောအဆင်ပြေပါမလားပြီးလို့ရှိရင်သူ့ကိုဘလိုထုတ်ထားရလဲဘာကြောင့်မို့သူ့ကိုတောက်ဖို့အတွက်ဟိုအဆင်ပြေတယ်လို့ပြောချင်တာလဲဟိုသူကစိတ်ချရရလားသူ့မှာပိုးတွေရောပါလားသူကဘလိုမျိုး standard ထိသူ့ကို survey လုပ်ထားပြီးပြီလဲ research လုပ်ထားပြီးပြီလဲပြီးလို့ရှိရင်ဘယ်ယောဂါတွေပျောက်တယ်ဆိုတော့ဘာမှအကချင်းနဲ့ပြောနေဆက်သပြေသူ့မှာသူနဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးရှိတယ်ပေါ့နော်တကယ်လို့ကိုရီးယားထမင်းဆိုင်ဆိုလို့ရှိရင်လဲအဲ့ထမင်းဆိုင်ရဲ့မှာဟင်းရည်တွေအကြောင်းကိုကောင်းကောင်းသိထားဖို့လိုတယ်ဘယ်လိုမျိုးချစ်ပြုတ်ထားရလဲဘယ်လိုမျိုးပြင်ဆင်ထားရလဲဟိုဘယ်လိုလူမျိုးတွေစားဖို့အတွက်ကထင်းမယောင်လုပ်ထားရလဲပြီးလို့ရှိရင်ကိုကပထမဒီဗျူမှာတော့ကိုကဟိုအသက်30လူတွေကိုရောင်းဖို့အတွက်ရည်ရထားတဲ့ဆိုင်ဆိုင်ဖွင့်ထားတယ်ဆိုပါတော့ဒီချိန်ဆိုရင်ဒီဘဝဆိုတဲ့မိဘအောက်မှာကိုရီလောက်ရောက်မှာအသက်30လူတွေကဘာတွေကတင်းတွေ့တာလဲသူတို့ရဲ့ဘဝတစ်ဆောက်လုံးမှာအသက်30လူတွေဝေါ်ချင်လူတွေရဲ့ဘဝမှာပေါ့နော်ဘယ်ချိန်လေးဆိုရင်ဘိုင်းလုတ်တက်လဲသူတို့တွေဟိုတငယ်ချင်းတွေတွေ့တက်တာလားတငယ်ချင်းတွေတွေ့လို့ဆိုရင်သူတို့ဘာတွေစားတတ်တာလဲအစားပြေအဲ့လိုမျိုးတွေကိုဆိုင်မှာပြင်ဆင်ထားဖို့လိုတယ်ဒါမှကိုကအသက်30လူတောက်ခဲ့ထားတယ်ကိုဆိုင်မှာလည်းအသက်30လူရောင်းဖို့ပစ္စည်းတွေရှိတယ်အဲ့လိုမျိုးနှစ်ခုက concept မိနေမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ what ဆိုတဲ့ဘာလဲဆိုတဲ့အကြောင်းကိုနည်းနည်းလေးသဘောပေါက်သွားပြီထင်ပါတယ်ဗောနော်နောက်ဆုံးတစ်ခုဖြစ်တယ်နောက်ဆုံးတစ်ပြူဖြစ်တယ် why ဆိုတဲ့ဟာလေးကျွန်တော်နည်းဆက်ပြပေးမယ်။သူကတော့ဘာကြောင့်ကျွန်တော်တို့ရှီကဝင်ရမှာလဲဆိုတာမျိုးဗောနော်ဥပမာကန်စော့စီဆိုရင်လည်းကျွန်တော်တောင်တဲ့ရောင်းနေတာမဟုတ်ကန်စော့စီရောင်းနေတာအများကြီးရှိတယ်။ဘာကြောင့်ကျွန်တော်ရှီကဝင်ရမှာလဲ။သူတို့တွေကစီမှာအနစ်ပါတယ်ကျွန်တော်ကအနစ်မပါဘူး။အဲသူတို့တွေရဲ့စီကကြတော့ဟိုသူတို့ကဘယ်လိုမျိုးအမခတ်ချင်တဲ့ကြိတ်ပြီးတော့ရောင်းနေလဲဆိုတာသူတို့မှရှိတယ်ပေါ့နော်ကျွန်တော်မှကြတော့ကျွန်တော်ဘယ်လိုမျိုးကြိတ်ပြီးရောင်းနေဆိုတာဗီဒီယိုဖိုင်တွေအစအကုန်လုံးအစဆုံးရှိတယ်ပြီးတော့ကန်ဆော့ဆေးတစ်ခုကိုကျွန်တော်တို့အသီးစားကောက်တဲ့ချိန်ကနေများဆုံးရှိပြတဲ့တဲ့ဘယ်လိုလုပ်ထားလဲဆိုရယ် process တွေအကုန်လုံးကျွန်တော်ရှင်းပြပေးထားတယ်ပြီးတော့ကျွန်တော်ခုန first ဆိုတဲ့မိခေါ်အောက်မှာမိထားတဲ့မိခေါ်တွေအကုန်လုံးလည်းကျွန်တော်ရှင်းပြပေးထားတယ်ဒါကြောင့်မို့လို့ဒီဝယ်တဲ့သူအတွက်ဒီဥပမာပြကျွန်တော်တို့ပြောနေတဲ့ဒီဝယ်သူဆိုတာ who ပေါ့နော်ဘယ်သူတွေရောင်းမယ်ဆိုတဲ့လူတွေကအောက်နောက်ထဲမှာကိုတွေရောင်းတဲ့ဒီကန်ဆော့ဆီကိုလာပြီးတော့ဝယ်ယူဖို့အတွက်ဟိုဘလိုကြောင့်မို့ဝယ်ယူတက်တယ်ဆိုတဲ့ကြောက်ကြောက်ချေကောက်ကောက်ကိုကျွန်တော်ပေးထားတယ်ကျွန်တော်ရဲ့ကန်စော့စီကသူတို့နဲ့ဘာကွာတယ်ဟိုသူတို့ကတော့ပတ်စံလေးချင်းတွေကုတ်ခံပြီးတော့ကျွန်တော်စီကဘာကြောင့်မို့လောက်ဝယ်ရမှာလဲအဲ့ဒီကြောက်ကြောက်ချေဒီကောက်ကောက်ကျွန်တော်လိုက်ရှာထားတယ်အဓိကတော့ပြဿနာပေါ့နော်သူတို့အဲ့ဒီခုနပြောတဲ့ဘာကြောင့်မို့ကျွန်တော်စီကလောက်ဝယ်ရမှာလဲဆိုတဲ့ပြဿနာကောက်ကောက်ကျွန်တော်ရှာထားတယ်ပြီးအဲ့ပြဿနာကောက်ကောက်ကျွန်တော်မိမောင်းထိုးပြတယ်ပြီးတော့ဟိုသူများဆိုင်နေတဲ့ကိုဆိုင်နေဘာတွေတိတိကျကျကွာနေလဲဆိုတာလေးတိတိကျကျလေးပြတ်ပြတ်တက်ဖို့လိုတယ်စစ်မှတ်တက်ဖို့လိုတယ်အဲဟိုထမင်းဆိုင်ဆိုလို့ရှိရင်လည်းသူတို့ထမင်းဆိုင်ကဟိုဟာတိတ်30လူတွေအတွက်တာဂက်ထားတယ်ကျွန်တော်တို့ထမင်းဆိုင်တော့မဟုတ်ဘူးဟိုရုံးသမားတွေအတွက်တာဂက်ထားတာကျွန်တော်တို့လူငယ်တွေအတွက်ပဲတာဂက်ထားတာဒါဆိုကျွန်တော်ဖွဲ့တဲ့တချင်းနေရာစာကျွန်တော်ကြွေးတဲ့ပုံစံတွေကျွန်တော်ချပေးတဲ့ဟိုအရန်ဟင်းနေရာစာအကုန်လုံးဟိုသူတို့အဆင်ပြေတဲ့ဟာမျိုးလေးတွေကျွန်တော်ဖန်တီးတက်ဖို့လိုတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့စီးပွားရေးတစ်ခုစလုပ်ဖို့အတွက်ဟူးရယ်ဟွားရယ်ဖွဲရယ်ပေါ့နော်ဘသူ့ကိုရောင်းပါလဲဘာတွေကိုရောင်းပါလဲဘာကြောင့်ဒီလူတွေကဝယ်ရမှာလဲဆိုတဲ့အရေးကြီးတဲ့ concept တစ်ခုကိုကျွန်တော်ဒီဗီဒီယိုနှစ်ခုမှာဆင်ကြပြီးသားဖြစ်သွားပြီပေါ့နော်အဲ့ဒါနောက်ဗီဒီယိုလေးတွေမှာလည်းကျွန်တော် marketing နဲ့ပတ်သက်တဲ့ဟာလေးထပ်ပြီးဆင်ကြပြီးပါအောင်လေအားလုံးပဲကျေးဇူးတင်ပါတယ်